Pritha ji yo pyo chin ba de. Win da saw ni be. Chin ma ti de chin ni aku chan ma yi a che ni a yin ga tet sa myai khaw mon ma de. E da. Naw Pritha ji ye a mit da ko tan mu de wo le khan yu ba de. Che le bin so che. Wa de na ro chi ni da be. Te cho le da ri da ga a me yai nai mi la. O te lo li ya daw ta ni. E yai nai mi la.မြယာတိဘူးတန်ကြီးရဲ့စိတ်ပဲရှိတယ်။ခေါ်တဲ့သူကတော့အလိုဟောပြပါလေဒါပေမဲ့ကိုကမလုံနိုင်ဘူးလေ။ဟိုကိုကလက်ခံပြီးမှမလုံနိုင်ပို့ပြီးတော့စိုးမယ်။အဲ့ဒါကြောင့်ပြီးတော့အမောမခံနိုင်သေးဘူး။ရှင်းရှင်းပြောရရင်အမေကအမောတာမခံနိုင်ဘူး။အဓိကအဲ့ဒါဖြစ်နေတယ်။ဟုတ်ကဲ့တယောက်သေးပါပဲ။အဲ့ဒါကကိုရဲ့ကိုကပဲပေါ့။တယောက်သေးပဲဟိုပုံဝင်ခြင်းလေးတွေမိတ်ဆွေလုပ်ပြီးနေနေရပေါ့အလိုပါပဲ။အဲ့ချင်းနီကအရင်ကတည်းကစာရေးတိုးတက်ပါတယ်နည်းနည်းလေးဝှက်လာတယ်လို့ကိုကိုကိုထင်တယ်လေဟိုအစတော့လေအဒီနည်းနည်းပိုတော့စမ်းနေနေအရင်ကတည်းကစာပြီးတော့အဆေးတွေလည်းတောက်တယ်နောက်ဒီအကျော်ဆေးတွေလည်းတက်လက်တခါမှန်မှန်သွင်းပေးရတယ်အဲ့တော့အေးဒီအကြောင်လာတော့မသိဘူးပေါ့နော်ဒီနေ့တော့ကျမကြီးကအရင်ကတည်းကစာရေးကောင်းမလာပါဘူးပရိသတ်ကြီးကိုပြောချင်ပါတယ်ဝင်းတာဆောင်နေပဲကျမတိရက်ချီနီအခုကျမရဲ့အခြေအနေအရင်ကတည်းကစာမျက်ခောက်မွန်ပါလေအေးရန်နောက်ပရိသတ်ကြီးရဲ့မြစ်တာကိုသံမှုတွေကိုလည်းခံယူပါလေကျလေးပြောချက်မေးရိုက်ဘူးသမီးရဲ့တချို့ကကန့်လန့်နေအမေမလုံနိုင်သေးဘူးအပီမမခံနိုင်သေးဘူးအေးလို့ကျမရဲ့တလော်လေးရတော့မှပါရမဟုတ်ဘူးဘိုးလူဆိုတော့လေနည်းနည်းဖျားလိုက်သေးတယ်အဲ့လိုပဲသူ့ချင်းရိတ်လောက်တဲ့အခြေအနေဒီအမေအဲ့တော့ဒီတော့မကောင်းသေးဘူးလေဝဒင်နာတော့ရှိနေတာပဲတချို့လဲဒရိတာကအမေရိုက်နိုင်ပြီလားဦးတင်တော်လေးရောက်တန်းကြီးအေးရိုက်နိုင်ပြီလားမိယာတိဘူးတန်းကြီးရဲ့စိတ်ပဲရှိတယ်ကိုတန်းကြီးကိုလေစိတ်ကပဲလုံနေတာလူကမောတယ်မလုံနိုင်သေးပါဘူးလို့အဲ့လိုပြောလိုက်တယ်ဟုတ်ကဲ့အမေရိုက်ခဲ့ပါတယ်သူနဲ့လေသူကတော့ MRTV ဘုဇလန်နောက်ဒီကဟိုကပေါ့ဥကျော်နေဆိုလေဥကျော်ဇလန်နေမှာသူတို့လေနောက်ပြီးဥမီဘွားတို့တွေနဲ့အေးဇကရီရိုက်လေသူကအမြင်မ်းပါလာတာဆိုတော့ဇလန်တွေတွေဆိုရင်လေသူကတော်တော်များများခေါ်ရိုက်ခဲ့ပါတယ်အဲ့ဒါကြောင့်တည်နေတယ်ဟိုလေးရတနာဘုံဇလန်မှာဆိုရင်လေမင်းသမီးဗာလေမင်းသမီးဗာလေမြတ်ကြီးမုံလားအေးသူအမေလုတ်ခဲ့ရတယ်အဲ့မှာလေဥမီမြန်နဲ့အဲ့လိုပေါ့ကိုမြရကမင်းသမီးအဖေဟောအမေလုပ်ခဲ့ရတယ်လေကြီးပါလေရှိပါလေအဲ့လိုပဲဒါလေးသမီးတွေပေါ့သူတွေဒီမားတွေလို့သူတို့လည်းမိသားစုစိတ်တက်တည်နေအဲ့လိုပဲပံပိုးရာလေးတွေထောက်ပံ့တာလေးတွေပေါ့နော်စေဘူဝကစာရေးတော့ရေးထောက်ပံ့ခဲ့ကြပါလေစိတ်ကပဲလှုပ်လှုပ်ပြန်ပါလေသမီးရဲ့လှုပ်ချင်နေတာပဲလူကမစွမ်းဆောင်နိုင်သေးလို့ပါဟုတ်ကဲ့တယောက်သေးပါပဲအဲ့ဒါကကိုရဲ့ကိုကပဲပေါ့တယောက်သေးပဲဟိုပုံဝင်ခြင်းလေးတွေမိတ်ဆွေလုပ်ပြီးနေနေရပေါ့အလိုပါပဲသူရဲ့သတိရပါတယ်ဟိုကျန်တဲ့ချိန်လေးတွေလည်းအေးလို့ပေါ့ကိုယ်အနေကူစိတ်ကဖျက်တရားအာယုံလေးပြုအေးလို့လေးနဲ့ပဲနေပါတယ်စာတင်လာလေးစာပေါ်တမီးရဲ့အေးလို့လေးစင်ပြေတာလေးတွေကိုယ်အလေးနဲ့ကူချက်ပြုတ်စားလွယ်လွယ်ပဲသူတပြင်းတော့ဘေးဦးလိုငေးချောက်တို့ပေါ့တချက်ဟာရီကြတော့လေတိတ်မစားတတ်ဘူးလေအေးရကြောင့်အေးဟုတ်ကဲ့အရင်တစ်ခေါက်ဒီတုန်းကလူကဂျုံဂျုံကြနေတယ်အခုတော့နင်းနေလို့အသားရည်လေးလည်းပြေလာတယ်လို့ထင်တယ်လေအေးသမီးရဲ့အခုလို့ဆိုတော့လေကိုလည်းစိတ်ချမ်းသာရတော့ပေါ့နော်အေးအေးကျေးဇူးတင်ပါတယ်အန်ဒီကိုခေါ် interview တဲ့အတွက်လေဓမ္မပရိသတ်တွေလည်းပြင်မြင်ရတာပေါ့နောက်မှစစ်ပြတ်နေတယ်လေစစ်ပြတ်နေတယ်6လလောက်ရှိပြီအလိုမဆုံးပြကြခေါ်ရဲသူကတော့အလိုว่าพี่บาร์นี่ดาบิเม้กูอ่ะไม่ลงไหนดีอูลิโหกูอ่ะเล็กขันพี่มาไม่ลงไหนปูพี่รอซูเมไอ้ล่ะจังพี่รออโมไม่ขันไหนดีอูชิชินเปียวอ่ะไอ้อเมียอโมดาไม่ขันไหนอดิก็ไอ้รอเพียงนี้ดิอะกูรู้บ่แจ๊ะๆนี้ไม่ได้แยกสวยเลยไอ้ลูมีแยกไหนมูลิไอ้ล่ะดิสรอกดาอลุลุไม่อยากดีอูเนเน่รอกูอ่ะแทบพี่อ่ะอัยยี้ยังสร้างออกมาเว้ยไอ้บ่ตะมีเอ๋ดีรู้บ่เว้ยไอ้ล่ะก็รอกระจมาไปได้ใต้เมอาศีพี่ดิโลเว้ยนี่ฉิงโดมาบ่เนาะจันเนี่ยฉิงนี้แหละพี่อ่ะเตียอาลีเนี่ยบ่แต่ก็တော့ตะมีเนี่ยอแท้อยู่อ่ะสึกาเปาะตัวไปบามาโหโลยไม่ใช่บ่อู
ဗုဒ္ဓဘုရားခေါ်ခဲ့တဲ့အချိန်လေးပေါ့မက္ခလန်ကလေးကိုပဲဒီမက္ခလန်တရားဒီလမ်းကိုပဲကိုကဆက်လဲနိုင်ဖို့ကိုကိုကိုအထုတ်ပြီးနေပါတယ်အင်းလူကတော့မိရအမျက်စုတောင်းနေစီအဲ့ဒါကတော့ဒီတန်တရားကြီးကလွတ်ချင်တယ်လေလွတ်ပြီးတော့ကိုပတ်တာကိုဟိုပြုတ်ရင်တော့တမီးရဲ့တန်တရားကြီးကနေလွတ်သွားပြီဆိုပြီးပြီလေဟုတ်တယ်မလားအဲ့ဒီဘူးလမ်းကိုပဲရွေးနေပါတယ်အဲ့ဒီလမ်းကိုပဲအခုလဲရှောင်နေပါတယ်အေးပရိသတ်လေးတွေနေနေတော့ကဟိုကားတွေကတော့အများကြီးပြန်လွင့်နေတာဆိုတော့လွင့်တာပြီးသားကားတွေနဲ့ပဲခြေနဲ့ပြီးလောလောဆယ်တော့နေကြပါအမေနေနေရပြန်ရိတ်နေတဲ့အယိမရှိသေးလို့ပါလို့မြင်ဘူးနေတယ်ကြည်နေတာဘာသူများလဲလို့ဟိုအမေကြီးနေကောင်းငယ်လားဘာလဲညာလားပေါ့နော်အဲ့လိုလေးတွေတော့ဟိုနှုတ်ဆက်စကားလေးတွေပြောကြပါလေမမီးတဲ့တည်းလေကျေးဇူးတင်ပါတယ်ကိုမလေးဒီပရိသတ်တွေရဲ့ပို့တဲ့မြစ်တာတွေနဲ့ဟုတ်ပြီမလားခုလိုပြန်ပြီးတော့လန်းဆန့်လာတဲ့ရှင်သန်မှုတွေပို့ပြီးတော့ရရှိလာတယ်လေကျေးဇူးတင်ပါတယ်အားလုံးကမြစ်တာတွေပဲလက်ပို့ပေးပါမြစ်တာတွေပို့ပေးတာကျမတို့အစဉ်ပြေဆုံးပါပဲ